Ugoji Usone, Pidu Partica, Kosele Bautia, Hazan Uha, Tatanus, Tudu Yugo, Wema, Wimjang Dome, Lutin, Tokian Gavare. Tigne Augusta, Lianiga, Jangomu, Shugunanga, Pidu Party, Tanachoma, Pulu, Trena, Shinwema, Party Okra Pite, Ugoji, Pioso Kerava. Ugoji Gura, Tongalabam Yune, Pidu Luton, Niagane, Wayan Shimjang Domale, Pivare. Tanang alone, Tina, Yam Yune, Bakonas, Limune, Wimjang Doma, Pibime. နေမကြီးနိုင်ငံရေးသမားတွေဝင်ပြိုင်တဲ့နေရာကိုရှောင်ရှားထားတယ်လို့ဥက္ကုကြီးကဆိုပါတယ်။ကိုကျွန်တော်တို့ကဒီဒေါ်ဆန်းစုကြီးတို့အပါအဝင်ပေါ့။လွတ်တော်ထဲမှာပါတင်ပါတိုက်တဲ့ပုဂ္ဂိုလ်များဒါတိုင်းရင်းသားခေတ္တဆိုတဲ့တိုင်းရင်းသားကောင်းဆောင်များနေရာဒီမှာကျွန်တော်တို့ဘီယူဆိုင်ပြီးတော့ကျွန်တော်တို့ရှောင်ရှားဖို့ကြိုးစားပါတယ်။ဟိုဘာလို့ဆိုတော့ကိုကျွန်တော်တို့ကပါတီအနိုင်ရ
ပြည်သူပါတီအနေနဲ့ရန်ကုန်တိုင်းဒေသကြီးမှာနေရအများဆုံးဝင်ပြိုင်ထားတာဖြစ်ပြီးရခိုင်ကချင်နဲ့ကယားပြည်နယ်တွေမှာဝင်ရောက်ရှင်ပြိုင်သွားမှာမဟုတ်ဘူးလို့သိရပါတယ်ရွေးချယ်ထားတဲ့ကိုယ်စားလှယ်တွေထဲမှာနိုင်ငံပြုတ်ပြင်တည်ဆောက်ရေးမှာအရေးပါမဲ့ပညာတတ်လူငယ်တွေကိုစုစည်းပြီးရွေးချယ်ထားတယ်လို့ဥက္ကဋ္ဌကြီးကပြောပါတယ်ဘူထုံးပြည်ပြည်အတွက်လည်းစဉ်ပေါ်တယ်ဘာဖြစ
ပြည်သူ့ပါတီအနေနဲ့ပြည်သူ့လွှတ်တော်အတွက်42ရာမြို့သားလွှတ်တော်အတွက်12ရာတိုင်းနယ်ပြည်နယ်လွှတ်တော်အတွက်ကိုယ်စားလှယ်လောင်း100စုစုပေါင်း159ရာဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပြီးအသေးစိတ်ကိုတော့ပြည်သူ့ပါတီရဲ့တရားဝင်အွန်လိုင်းဆာမျက်နှာကနေထုတ်ပြန်သွားမယ်လို့သိရပါတယ်ခင်ဗျာ။